မိုးလေဝသနေ့ဇလပိုင်းရညချမှုဦးစီးဌာနကနေဇန်နဝါရီလ၂၅ရက်ဒီကနေ့နဲ့ခုနှစ်နာရီချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်။ကပလီပင်လယ်ပင်နဲ့ပင်ကလာပင်လယ်ဟောတောင်မိုင်းတို့တိုင်အသင်အကြမ်းမှတင်ထူထပ်နေပြီးကြံမင်္ဂလာပင်လယ်အော်ရင်တိုင်နေငယ်ဖြစ်ထွန်းနေပါတယ်။ဒီကနေ့ညနေအထိခန့်မှန်းချက်ကတော့ရန်ကုန်တိုင်းဒေသကြီးအေယဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒ
ပြည်ပမှာလေးပင်များတိုက်ခိုက်ပြီးလိုင်းအသင်အထင်မှာလိုင်းကျင်းနိုင်ပါတယ်အရှိပမှာလေးပင်များတိုက်ခိုက်စဉ်ရေပင်မြေပင်လေးဟာတနအိုင်လင်းမိုင်30မှ30မိုင်အထိတိုက်ခိုက်နိုင်ပါတယ်ကျေမြမပင်လေးပင်တွင်လိုင်းအသင်အထင်ရှိပါမယ်လိုင်းမြေမမိုးတမကွေမိုးတင်းတိုင်းကံရံတရှောင်းနဲ့ကံလိုပင်လေးပင်တို့တွင်ခုနှစ်ပင်မှ၉ပင်ခန့်နဲ့မြဝါကျုံမောရခိုင်ကံရံတရှောင်းနဲ့ကံလိုပင်လေးပင်တို့တွင်လေ
ကျွန်တော်တို့ရဲ့ဒီကနေ့ညနေထိခံမှန်းချက်ကတော့အများအပြားတရားပါမယ်။ရန်ကုန်မြို့နယ်အနီးတွိုင်းအတွက်ဒီကနေ့ညနေထိခံမှန်းချက်ကတော့တိမ်အသင့်အတဲ့ဖြစ်ထုံးပါမယ်ရှင်။